ဘသူဘဝလူပုဂ္ဂိုလ်တူတယောက်ကိုမှရည်ရွယ်ပြီးရေးဆက်ခဲ့ခြင်းမဟုတ်ဘူးဆိုတာကိုလည်းနားလည်ဖို့လိုပါတယ်။အင်တော်မဲ့ရွေးချယ်မှုရနိုင်ငံအကြီးအကဲမဖြစ်တာနဲ့ဒီပုံမှန်ကြဆိုပြီးစိတ်ခံစားမှုကိုရှေ့ထမ်းတင်ရမေရှားလက်ညှိုးထိုးဝေဖန်ပြောဆိုနေသံတွေကြားရတော့အမတန်မှစိတ်မကောင်းဖြစ်ရပါတယ်။အိမ်နောင်ဘက်ရွေးချယ်တာမှားယွင်းမှုကြောင့်ရမဲရှာပြီးတော့နိုင်ငံအကြီးအကဲမဖြစ်တာကိုရမဲရှာပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ကြိုးစားတယ်ဆိုတဲ့သကိယမျိုးဟာဒီကနေ့အခြေအနေမှမှပြောတင်ပြောတိုက်ပြောအပ်တဲ့ကိစ္စမဟုတ်တဲ့ပြင်အပြန်အလှန်အငင်းပွားမှုတွေပို့ပြီးကြီးထွားနိုင်မှာဖြစ်တဲ့တွေအဲ့ဒါကိုနှုတ်ပယ်ပေးဖို့အပြင်ဒီလိုကိစ္စရမျိုးမှာနောက်ထပ်ဆက်ပြီးတော့မပြုတ်လုံနိုင်ဖို့ရာကိုလည်းနိုင်ငံကြီးအနေနဲ့ထိန်းချုပ်ပေးတင်ပါတယ်အကြောင်းလေးစားစွာတင်ပြကန့်ကွက်ရပါတယ်ခင်ဗျာလုံကောက်ကိုပြန်လဲစီစစ်ပြီးဆောင်ရွက်ပေးပါမယ်။တေချာနားမထောင်ဘဲနဲ့ကိုလဲပြီးတော့သူကကန့်ကွက်တာ။ဒီမှာကိုကဟိုပြောခဲ့တဲ့ဆိုင်အထောက်တာလည်းရှိပါတယ်။ကိုပြောသွားတာကအိမ်တော်ဘက်ရွေးချယ်မှုရနိုင်ငံအကြီးအကဲမဖြစ်တဲ့နဲ့ဒီပိုးပေါင်းကြဆိုပြီးစိတ်ခံစားမှုကိုရှေ့တန်းတင်ရမယ်ရှာလက်ညှိုးထိုးဝေဖန်ပြောဆိုနေသံတွေကြားရတော့ကိုပြောတာမဟုတ်ဘူးနော်။သူများပြောတဲ့အရဝေဖန်ပြောဆိုနေသံကြားနေရတယ်ပြောတာပြင်ဖို့စ조사နေတယ်ဆိုတဲ့စကားလုံးနဲ့ဘာမှမပါဘူးကိုပြောတဲ့အချိန်မှာကျန်ဦးထွန်းတော့ဟင်ကတင်သွင်းတဲ့ဥပဒေကျန်တစ်ခုကိုသုံးတိုင်ရင် package ဖြစ်နေပါလေပထမသိကျင်တဲ့အချက်က3965ချက်ကနေ114ချက်ဘယ်လိုဖြစ်လာသလဲဘယ်လိုရွေးချယ်သလဲတိုင်းရင်းသားတွေဆန္ဒရောကြည်ကျင်းနဲ့နဲ့ပါရလားဒါအခြေခံဥပဒေမူကျန်းကိုဒီလိုလောက်တာလွတ်တော်ရဲ့တမိုင်းပဲဖြစ်မယ်ဒီဦးစိုးသိန်းဆွေးနွေးသွားတဲ့အချိန်မှာကျွန်တော်တို့ဥထုံးထုံးဟင်က3965ချက်တည်းကနေ141ချက်ဖြစ်လာတာတိုင်းသားတွေရဲ့သဘောဆန္ဒရောပါရလားဆိုတာကကျွန်တော်တို့နယူးပရေ19ခါဝေးမှာပါတဲ့တိုင်းသားစီလုံးညီညွတ်ရေးအချင်းချင်းရိုင်းမင်းကူညီရေးနဲ့ချစ်ကြည်လေးစားရေးတို့ကိုထိခိုက်ပြပြစေတဲ့ဇကားတွေကိုမပြောအောင်ဆိုပြီးတော့မှကျွန်တော်တို့နယူးပရေမှာပြန်နှံ့လာပြီလည်းဖြစ်ပါတယ်တစ်ဖက်ကကန့်ကွက်လာတဲ့အချိန်မှာမိမိတို့အနေနဲ့လုံကောက်ကိုပြန်ကြည့်ပေးပါမယ်လုံကောက်ပြီးကြည့်ပြီးမှမမှန်ကန်ကန်ကျမ်းများများသားသားဆောင်ရွက်ပေးပါမယ်ကျေးဇူးတင်ပါတယ်ထိုင်တိုင်းပါကျွန်တော်ကပြောလိုက်တယ်ဒီမိုကရေစီကဒီလိုပဲလားလို့ဒီထဲမှာပြောခွင့်မရှိဘူးလားလို့ကျွန်တော်ပြောတာဘာလို့မှမထိခိုက်ဘူးလို့ကျွန်တော်ပြောတာပြောခွင့်ရှိတယ်လေဘာလို့နာမည်မှမပေါ့ဘာလို့မှလည်းအပုတ်မချဘူးလေအဲ့ဒါကျွန်တော်ကပြောပြတာလွတ်တော်နာရဲ့ကကဒီလိုနေရာတွေမှာဒီတစ်ဖက်နဲ့တစ်ဖက်အပြန်အလှန်ပေါ့နော်ဒါစီပူရာတွေနောက်ပြီးတော့မဖြစ်ရလေအောင်နောက်တစ်ဖက်နဲ့အကျိတ်နေပေါ့နော်ဒီပြောကြဆူကြတာမျိုးတွေပုတ်ခတ်ပြီးတော့ပြောတာမျိုးတွေမဖြစ်ရလေအောင်ကျွန်တော်အပြုသဘောဆောင်တဲ့အဆုံးမှုမျိုးလေးတွေကိုဖြစ်အောင်ကျွန်တော်တက်မှတ်ပေးတဲ့သဘောလိုပဲကျွန်တော်ကတော့မြင်ပါတယ်